Hello အားလုံးပဲမင်္ဂလာပါ MITDC ရန်ကုန်ကွန်ပျူတာသင်တန်းကျောင်းကနေကြိုဆိုလိုက်ပါတယ်ဒီမှာအခုနေ့ချင်းပြမဲ့သင်ခန်းစာကတော့ Adobe Photoshop CC 2021တက်မှာဒီလိုပုံစံမျိုးကတ်လေးကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ဒီလိုပုံစံမျိုးကတ်လေးကိုလုပ်ဖို့ဆိုလို့ရှိရင်တော့အရင်ဆုံးစာရွက်တစ်ရွက်ယူရပါမယ်စာရွက်ယူဖို့အတွက် file ရနေပြီးတော့ new ဒီဘုတ်ဘွားဆိုရင်တော့ control and N ကိုနှိပ်လို့ရပါတယ်သူ့ကိုတော့ဒီမှာသင်ကိုရွေးပေးလိုက်ပါမယ်ဒီ width မှာတော့2.5 ကိုရိုက်ထည့်လိုက်ပါမယ် height မှာတော့ 2.2 ကိုရိုက်ထည့်လိုက်ပါမယ်ဒီမှာတော့ inch ကိုရွေးပေးပါမယ်ဒီလိုရှိရတော့300 pixel in RGB 8bit ရပြီဆိုလို့ရှိရင်တော့ create ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူကဒီမှာစာရွက်တွေရလာပါပြီစာရွက်တွေရပြီဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးဒီလိုနောက်ခံလေးထည့်မယ်ဖြစ်တဲ့အတွက်ညီမတို့က create new စာလေးကို create a new layer စာလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူက layer တစ်ခုရလာပါပြီသူက color ထည့်မှာဖြစ်တဲ့အတွက်ညီမတို့က gradient tool လေးယူလိုက်ပါတယ် keyboard ပေါ်ဆိုလို့ရှိရင်တော့ G ပါသူ့ယူပြီးတော့ဒီ color box မှာမိကြိုက်တဲ့ color ကိုရွေးလို့ရပါတယ်သူကဒီဘက်မှာဒီ color box လေးပါဒီ color box လေးကိုတစ်ချက်နှိပ်လိုက်ပါဒီမှာမိကြိုက်တဲ့ color ကိုရွေးလို့ရပါတယ်ညီမတို့ဒီ color ပဲထားပါမယ်ပြီးလို့ရှိရင်တော့ new ကိုနှိပ်လိုက်ပါပြီးရင်တော့ okay လေးကိုသူ့ဒီပေါ်လေး mark လေးထည့်ချလိုက်ပါမယ်ပြီးရင်တော့ okay ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူကဒီမှာရပါပြီရပြီဆိုလို့ရှိရင်တော့ညီမတို့ကသူ့ gradient ကိုဆွဲတဲ့အခါမှာဒီ gradient လေးကိုရွေးပေးထားမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဒီအောက်ကနေပြီးတော့ဆွဲလိုက်ပါမယ်ဒါဆိုလို့ရှိရင်တော့သူကဒီလိုပုံစံမျိုးလေးဒီဆက်နေပါပြီဒီလိုပုံစံမျိုးလေးဖြစ်ဖို့ဆိုရင်သူက obviously ကို short ထားပါတယ်ဒီမှာဒါဆိုလို့ရှိရင်သူက obviously short ထားပါတယ် obviously နဲ့ fill ကို short ထားပါတယ်အဲ့ဒီဆိုရင်ညီမတို့ကလည်း obviously နဲ့ fill ကို short လိုက်ပါမယ် obviously မှာတော့မိလို့ဒီလိုရွှေ့လို့ရပါတယ်ဒါဆိုတော့ဒီလောက်ဆိုတော့ရပါပါပြီဒီဘက်နဲ့တူပါပါပြီထားပြီဆိုလို့ရှိရင်ညီမတို့ကဒီမှာအရင်ဆုံးဒီ4000ခွက်လေးကိုဆွဲမှာဖြစ်တဲ့အတွက်4000ခွက်လေးဆွဲဖို့အတွက်ဒီ4000ခွက်လေးဆွဲဖို့အတွက်ဒီမှာဒီ gary ဒီကန်ကဲတူးလေးကိုယူလိုက်ပါမယ် keyboard ပေါ်ဆိုရင်တော့ U ပါပြီးရင်တော့သူကဒီလွတ်တဲ့နေရာလေးမှာ click ချက်ချလိုက်ပါမယ်ပြီးလို့ရှိရင်တော့ဒီ width မှာတော့1 inch လို့ရေးလိုက်ပါမယ်ပြီးလို့ရှိရင်တော့ keyboard ပေါ်တက်ကြီးခုန်လိုက်ပါတယ်ပြီးလို့သူ့ကိုလည်း1 inch လို့ပဲရေးလိုက်ပါမယ်ဒါပြီဆိုရင်တော့ okay လေးကိုနှိပ်လိုက်ပါအဲဆိုလို့ရှိရင်တော့သူကဒီမှာစာရွက်ဒီမှာလေးတောင်ခွန်းလေးတစ်ခုရလာပါပြီရလာပြီဆိုလို့ရှိရင်တော့ဒီမှာ path selection 2ကိုယူလိုက်ပါတယ် keyboard ပေါ်ဆိုရင်တော့ A ပါယူပြီးတော့သူ့ကိုနေရာချလိုက်ပါမယ်ဒီနဲ့ညီရဒီပါဒီဘက်ကိုလည်းလေးရွှေ့လိုက်ပါမယ်ရပြီဆိုလို့ရှိရင်တော့သူ့ကို selection ပေးမှာဖြစ်တဲ့အတွက် keyboard ပေါ်က control ရဲ့ enter ရဲ့နဲ့ selection ပေးလို့ရပါတယ်ဒါဆိုလို့ရှိရင်တော့ selection ဝင်နေပါတယ် selection ဝင်နေပြီဆိုလို့ရှိရင်တော့သူ့ကို create a new layer စာလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်သူ့ layer တစ်ခုရလာပါပြီရလာပြီဆိုလို့ရှိရင်တော့သူ့ကိုဒီဘေးကလိုမျိုး stroke လေးတွေထည့်မှာဖြစ်တဲ့အတွက်ညီမတို့ကဒီမှာ edit ကနေပြီးတော့ stroke ဆိုတာရှိပါတယ်ဒီမှာတော့ color မှာတော့အနှစ်ရောင်ထားလိုက်ပါမယ် okay ကိုနှိပ်လိုက်ပါဒီမှာတော့10 pixel လောက်ထားလိုက်ပါမယ်ပြီးရင်တော့ okay ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးလေးစတုပ်လေးရလာပါပြီထားလာပြီဆိုလို့ရှိရင်တော့ဒီ select ကိုဖြတ်မှာဖြစ်တဲ့အတွက်ဒီဘွားဆိုရင် control ရဲ့ D နဲ့ selection ပြောက်လို့ရတယ်လို့ select ကနေဒီ select နှိပ်ပြီးတော့ selection ပြောက်လို့ရပါတယ်ဒါဆိုလို့ရှိရင်တော့သူက selection ပြောက်သွားပါပြီပြောက်သွားပြီဆိုလို့ရှိရင်ဒီဘက်ကလိုမျိုးစာလေးအကွေးလေးရေးမှဖြစ်တဲ့အတွက်ညီမတို့ကဒီမှာဒီနာဆိုလို့ရှိရင် Alice tool လေးကိုယူလိုက်ပါမယ်ယူပြီးလို့ရှိရင်တော့ဒီမှာဒီနာလောက်ကနေပြီးတော့သူ့ကိုဆွဲလိုက်ပါမယ်ပြီးလို့ရှိရင်တော့ဒီမှာ selection tool လေးကိုယူလိုက်ပါမယ်သူ့ကိုဒီဘက်ကလေးကိုနည်းနည်းလေးရွှေ့လိုက်ပါမယ်ပြီးလို့ရှိရင်တော့ horizontal type 2ကိုယူလိုက်ပါမယ် keyboard ပေါ်ဆိုရင်တော့ D ပါပြီးလို့ရှိရင်တော့ဒီလိုအကွေးပုံစံလေးပေါ်လာပြီဆိုရင်တော့ click လေးတစ်ချက်ချလိုက်ပါမယ်ပြီးလို့ရှိရင်တော့စာရေးလိုက်ပါမယ်sorry ဒီမှာဆိုလို့ရှိရင်သူကဒီမှာ stroke အနှစ်ရောင်လေးထည့်ထားပါတယ်ဒီမှာဆိုလို့သူကဘာစာနဲ့ရေးထားလဲဆိုတာသိကြရင်တော့သူ့ရဲ့ layer လေးကို select ချက်သွားလိုက်ပါမယ်ဒီမှာဆိုလို့ဒီ tiny u roman နဲ့ရေးထားပါတယ်
ဒီမှာစလုံးကြီးသေးမှာတော့20ဦးထားပါတယ်အဲ့ဒီအတွက်ညီမတို့ကသူ့ကိုဆက်လက်ပြန်ပေးလိုက်ပါမယ်ဒီမှာတိုင်းယူရိုမဲကိုယူပေးထားပါမယ်ဒီမှာ20 PDO ထားပါမယ်လို့ဆိုရင်တော့စာရေးလိုက်ပါမယ်ရပြီဆိုလို့ဆိုရင်တော့အမှန်လေးကိုချစ်ပေးလို့ရတယ်လို့ keyboard ပေါ်1 2 3ရရှိတဲ့ဘက်က enter ကိုခောက်လိုက်ရပါတယ်ဒီမျိုးပုံစံမျိုးရတာပြီဆိုတော့ဒီလိုပုံစံမျိုးနဲ့မညီပါဘူးမညီဖြစ်တဲ့အတွက်ညီမတို့က keyboard ပေါ်က control ရဲ့ order ရဲ့ z ရဲ့နဲ့နောက်ပြန်ဆုပ်လိုက်ပါမယ်ဒီအောက်ကအကွေးပုံစံလေးကိုပြန်ပြီးတော့ဆွဲလိုက်ပါမယ် edit tool လေးကိုလိုက်ပါတယ်ပြီးလို့ဆိုရင်တော့ဒီလက်လောက်ကလေးပြီးတော့စပြီးတော့ဆွဲသွားလိုက်ပါမယ်ဒါပြီးဆိုရင်တော့ path selection tool လေးနဲ့ဒီဘက်ကိုရွှေ့လိုက်ပါမယ်လို့ဆိုရင်တော့ horizontal type 2ကိုယူလိုက်ပါမယ်ဒီတောင်ဝပုံစံလေးရလာပြီဆိုရင်တော့ကလေးချက်ချလိုက်ပါမယ်ဒီမှာတော့20 PD ထားပါမယ်ဒီမှာစလုံးဖောက်မှာတော့ tiny room ကိုထားပါမယ် color ကတော့အနက်ရောင်ပါပြီးလို့ဆိုရင်တော့စာရေးပါမယ်ဒါပြီးဆိုရင်တော့အမှန်လေးကိုချစ်ပေးလို့ရတယ်လို့ keyboard ပေါ်က1 2 3ရှိတဲ့ဘက်က enter ခောက်လဲရပါတယ်အဲဆိုလို့ဆိုရင်တော့သူကဒီလိုပုံစံလေးရပါပြီသူ့ကိုနေရာချမယ်ဆိုလို့ဆိုရင်တော့မူထူကိုလိုက်ပါတယ် keyboard ပေါ်ကဆိုရင်တော့ V ပါသူ့ကိုဒီဘက်ကိုလည်းနည်းနည်းရွှေ့လိုက်ပါမယ်ဒါဆိုလို့ဆိုရင်တော့ဒီဘက်နည်းနည်းလေးညီသွားပါပြီညီသွားပြီဆိုလို့ဆိုရင်တော့ညီမတို့ကဒီအောက်ကစာလေးကိုရေးမှာဖြစ်တဲ့အတွက်ဒီမှာ horizontal type 2ကိုယူလိုက်ပါမယ်လို့ဆိုရင်တော့ဒီညာလေးမှာ click ချက်ချလိုက်ပါမယ်ဒီမှာတော့သူကဒီအောက်မှာဒီလိုမျိုးအခုတည်းမထည့်ထားပါဘူးမထည့်ထားဘူးဖြစ်တဲ့အတွက်ဒီမှာ click ချက်ချလိုက်ပါမယ်လို့ဆိုရင်တော့ window ကနေပြီးတော့ character ကိုပေါ်လိုက်ပါမယ်ဒီနားမှာစလုံးထူလေးကိုဖြုတ်လိုက်ပါမယ်ပြီးလို့ဆိုရင်တော့စာရေးပါမယ်ပြီးလို့ဆိုရင်တော့ ခံလိုက်ပါတယ်ပြီးတော့ asset လေးထည့်လိုက်ပါမယ်စာရေးတဲ့အခါမှာတော့ဒီ center tag ကိုရေးပေးထားပါမယ်ပြီးလို့ဆိုရင်တော့အမှန်ဒီဘက်က right align tag ကိုရေးပေးလိုက်ပါမယ်ပြီးတော့အမှန်လေးကိုချစ်ပေးလိုက်ပါမယ်မှာဆိုလို့ဆိုရင်ဒီနောက်က asset လေးတွေကအရင်ကြီးနေပါတယ်ကြီးနေတယ်ဆိုလို့ဆိုရင်တော့ horizontal type 2ကိုပြန်ယူလိုက်ပါမယ်သူ့ကိုကလေးလေးဖိပြီးတော့ဆက်လက်ပေးလိုက်ပါမယ်လို့ဆိုရင်တော့ဒီမှာ10 pixel လောက်ပဲထားပါမယ်ဒါပြီးဆိုလို့ဆိုရင်တော့ဒီမှာထပ်ပြီးတော့ဒေါ်လေးထပ်ထည့်ပါမယ်10 PD ထားပါမယ်ပြီးတော့ထည့်ပါမယ်ဒါဆိုလို့ဆိုရင်တော့သူကရသွားပါပြီရသွားပြီဖြစ်တဲ့အတွက်အမှန်လေးကိုချစ်ပေးလိုက်ပါမယ်ပြီးရင်တော့မူထူလေးကိုရွေးလိုက်ပါမယ်ပြီးရင်တော့နေရာလေးကိုချလိုက်ပါမယ်ဒါပြီးဆိုလို့ဆိုရင်တော့သူ့ကိုမူထူနဲ့ကီးလေးတစ်ချက်ချလိုက်ပါမယ်ကီးဘွားရှိရ order ရနဲ့လိုမျက်နှာထပ်လေးပေါ်လာပြီဆိုရင်တော့အောက်ကိုဆွဲချလိုက်ပါမယ်ပြီးရင်တော့ horizontal type 2ကိုပြန်ယူပါမယ်ဒီ main နေရာလေးကို select မှတ်လိုက်ပါမယ်လို့ဆိုရင်တော့ဒီဘက်မှာအစာရေးထားလဲဆိုတော့ကြည့်ပါမယ်ဒီဘက်ကဒီစာလေးကိုရေးမှဖြစ်တဲ့အတွက်ဒီစာလေးကိုယူလိုက်ပါမယ်သူ့ကို select ပြန်ပေးလိုက်ပါမယ် sorryရပြီဆိုလို့ဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါမယ်ဒီဘက်မှာတော့အဆက်လေးတွေကနည်းနေသေးတယ်ဖြစ်တဲ့အတွက်အဆက်လေးထပ်ထည့်လိုက်ပါမယ်ဒီမှာ10 PD ပြန်ပြီးတော့ထားပါမယ်ပြီးတော့ဒေါ်လေးထည့်လိုက်ပါမယ်ရပြီဆိုလို့ဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါမယ်
မူထူးလေးနဲ့သူ့ကိုနေရာအောက်ကိုလေးလေးချလိုက်ပါမယ်လို့ဆိုရင်တော့သူ့ကိုရှိရအော်တာရဖိပြီးတော့မြားနှစ်ထပ်လေးပေါ်လာပြီဆိုရင်တော့အောက်ကိုလေးဆွတ်ချလိုက်ပါမယ်ပြီးတော့ horizontal type 2ကိုပြန်ယူလိုက်ပါမယ်ဒီမှာတော့စာလေးကိုရေးမှဖြစ်တဲ့အတွက်ဒီစာလေးကိုမှတ်သားပါရမယ်သူ့ကို select ပေးလိုက်ပါမယ်ရပြီဆိုလို့ဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါမယ်သူ့ကိုတော့မူထူးလေးကိုယူပြီးတော့အောက်ကိုလေးလေးချလိုက်ပါမယ်သူ့ကိုလည်းအောက်ကိုလေးလေးချပါမယ်ဒီဘက်နဲ့တူပြီလားဆိုတာလေးလေးကြည့်လိုက်ပါမယ်ဒါဆိုလို့ဆိုရင်တော့သူကရက်သွားပါပြီရက်သွားပြီဆိုလို့ဆိုရင်ဒီမှာဒီပုံမှာတော့သူကဒီ logo လေးထည့်ပါတယ်ဒီ logo လေးဒီမှာဖြစ်တဲ့အတွက်ဒီမှာတို့ကသူ့ကိုရန်လေးဆွဲသွားလိုက်ပါမယ်ပြီးရင်ဒီလိုပေါ်လေးရပြီဆိုလို့ဆိုတော့လွတ်ချလိုက်လို့ရပါပြီဒါဆိုလို့ဆိုရင်တော့လွတ်တဲ့နေရာလေးမှာကလစ်ချက်ချကြည့်ပဲပါဒါဆိုလို့ဆိုရင်တော့သူကဒီဘက်ကပုံလေးနဲ့ညီသွားပါပြီညီသွားပြီဖြစ်တဲ့အတွက်ဒီမှာဆိုလို့ဆိုရင်ဒီ layer ဟာဒီ logo layer ဟာဒီစာရီရဲ့အပေါ်ရောက်နေတဲ့အတွက်ဒီစာရီကမိတ်နေပါတယ်မိတ်နေတဲ့အတွက်ဒီ logo လေးကိုဒီအောက်ဆုံးပိုင်းမှာအောက်ဆုံးမှာထားလိုက်ပါမယ်ဒါဆိုလို့ဆိုရင်တော့သူကဒီဘက်နဲ့တူသွားပါပြီဒီဘက်ကိုနည်းနည်းလေးရွှေ့လိုက်ပါမယ်ဒါဆိုလို့ဆိုရင်တော့သူကဒီဘက်နဲ့ညီသွားပါပြီအဲ့ဒါဆိုလို့ဆိုရင်တော့ဒီလို logo လေးကိုဆွဲထားလိုက်မယ်လို့ညွှန်လိုက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်